မင်္ဂလာပါမိတ်ဆွေများဒီကနေ့မှာပထမဘူဘူအောင်ကြီးမြင့်ခဲ့တဲ့နဗယံဘေးမရှိအိုက်စာတရကာရာတော်လေးကိုမျှဝေတင်ဆက်ပေးပါမယ်။ကာရာလေးကတော့အထမဂင်ဂာနိနဝလောကုတ္တရာနိတတဘောဇင်ဂာနိသွေပိတကတနိတုံညာစဝဘောသတိဒီကာရာရဲ့နံပါတ်ကဏ္ဍလေးကိုပေါင်းရင်29ရပါတယ်။29ကတွင်းကြီးနဝင်းကြီးဖြစ်ပါတယ်။ဒါကြောင့်ဒီကာရာကိုရွတ်ဆိုမယ်ဆိုရင်နံပါတ်1ပျောကပျောက်ကင်းစေပါတယ်။နံပါတ်2အကြံစီအောင်မြင်စေပါれ။နံပါတ်3သူတစ်ပါးလှုပ်ကြံမှုဘေးတွေကနေကင်းဝေးစေပါれ။နံပါတ်4လောကီလောကုတ္တရာတိတ်တိများများပြီးမြောက်စေပါれ။ဂါရာကို38ခေါက်သို့မဟုတ်108ခေါက်ညွတ်မှန်ပါ။ပုံမှန်ပြထားတဲ့စမကိုတော့အလောက်ကန်အကြံစီတွေနဲ့စကားပြောတဲ့နေရာတွေမှာမန္တန်ညွတ်ပြီးစောင့်ထားနိုင်ပါれ။ရေမွေးပန်းတံပြာသီးတွေမှာဂါရာကို28ခေါက်ညွတ်ဆိုစီရင်ပြီးစောင့်ထားနိုင်ပါれ။ပိုပြီးအစွမ်းထက်စေလိုတယ်ဆိုရင်တော့108ခေါက်ညွတ်ဆိုပါ။ဒီနေရာမှာမှတ်ချက်ကတော့ဒီဂါထာကိုရွတ်ဆိုတဲ့နေရာမှာဂါထာဘေးမှာပါတဲ့8933စတဲ့ကဏ္ဍတွေကိုတော့ထည့်ယူဖို့မလိုပါဘူး။အဲ့ဒီကဏ္ဍတွေကစမကိုဆွဲတဲ့အခါတွေမှာထည့်ရရမယ့်ကဏ္ဍတွေဖြစ်ပါတယ်။စမကိုဆွဲတဲ့အခါမှာ8ကိုဆွဲရင်အထမဂင်ကနီလို့ရွတ်ဆိုပြီးဆွဲရမှာဖြစ်ပါတယ်။9ကိုဆွဲရင်တော့နဝလောကုတ္တရာနီလို့ရွတ်ဆိုဆွဲရမှာဖြစ်ပါတယ်။ကြံတဲ့ကဏ္ဍတွေကိုလည်းသူ့ရဲ့သက်ဆိုင်ရာဂါထာကိုရွတ်ပြီးဆွဲရမှာဖြစ်ပါတယ်။နောက်ဂါရာတပုတ်ကတော့အီဟိမိတ်တန်ဂါရာပြံပဲဖြစ်ပါတယ်။လောကီပညာကိုဝါသနာပါတဲ့မိတ်ဆွေများအတွက်နာမည်ကြီးအီဟိမိတ်တန်ဂါရာပြံကိုတင်ဆက်ပေးပါမယ်။ပိယနတ်ချစ်ဇေခောသူရတ္တိဒေဝီ9ပါးစီးတွေပေါ်ဆက်ပြီးတိတ်တိတင်တဲ့မန္တန်ဖြစ်ပါတယ်။မူခွဲတွေလည်းရှိပါတယ်။တရဘူးကဝေတာရဆွဲစုံကြောတင်ကျမ်းတွေမှလည်းရှိပါတယ်။လက်ရှိအတန်ထွက်တဲ့ဂါထာကိုဆရာကြည်ရဲ့ပိယရှုစာအုပ်ထဲမှလည်းတွေ့ပါတယ်။ဂါရာလေးကတော့အီဟိမိတ်တန်ဟိတံပုံညာယထာယာစီကတံဖလံဧဟိနန္ဒာပိယပုတ္တာပိယတိရိပိယပိယသူဝနမဟာဒွေပလံအရဟံကာယမနာတိမမထာယသဟတပရိဝရာယဝိတာခာယဘောဓိတတ္တာယတပ္ပနာဂရေတပ္ပဇနနံစိတ်တံဘဝတိမမတန္တိကေဧဟိဧဟိအောင်ဗုဒ္ဓံဝါဓမ္မံဝါတံဃံဝါရာဇိရာဇတကုမာရိကုမာရတအောင်တပ္ပယုတ်တံသွားဟေယကအဂောယံဂောရရူပိနတိရတာဗုဒ္ဓဝန္ဒနာတပ္ပဒုက္ခအဟံမုစာအဂောရာဇာအနုမောဒနာဒီအေဟိမိတ်တံဂါထာပြန်ကိုရွတ်ပြီးတနခါလိမ့်ပြီးလှုပ်ကြည့်ပါဈေးခေါ်အလွန်ကောင်းပါတယ်ရေကိုမှန်းပြီးဂုံကိုပြန်ချင်းတပြေညွတ်လေးနဲ့ဂုံကိုပြန်ချင်းစသဖြင့်မိမိတို့ညာရှိသလိုတုံလို့ရပါတယ်ဈေးရောက်အလွန်ကောင်းစေပါတယ်မိတ်ဆွေများအကျိုးများစေဖို့အတွက်ဂါရာတော်လေးနှစ်ပုဒ်ကိုမျှဝေတင်ဆက်ပေးလိုက်ပါတယ်မိမိတို့ညာရှိသလိုအသုံးပြုပြီးရွတ်ပတ်ပူဇော်နိုင်ပါတယ်အားလုံးအဆင်ပြေကြပါစေ။